ကျွန်တော်တို့ပေါ့နော်ဒါဘေးရင်ဂိမ်းကနေရာနော်ဘေးရင်ယုံဒီဖြစ်စေမယုံဒီဖြစ်စေဒါဘုဟုသုသာရအောင်နော်အောင်းနှင်းညမ်းကိုနှင်းညမ်းတွေကိုလိုက်လုံနေတဲ့ကျွန်တော်ရဲ့နော်ရှင်းနေတဲ့တော့မောင်နှမတွေအတွက်လည်းပါပါတယ်သိထားဖို့လိုတယ်အဲ့တော့ဒီအောင်းနှင်းညမ်းရေရာဆိုတာဒီဥမာဘေးရင်ဒီစနစ်ပေါင်းမျိုးစုံရှိတယ်ဘေးရင်20မျိုးစုံရှိတယ်အဲ့ဒီ20ရဲကအဲ20ရေရဲကပေါ့နော်တခုခုကိန်းကနန်းမှာလူတယောက်ကအရှိကိုရှိနေမယ်ဥမာဂျိုးတခုခုမှာရှိနေမယ်နော်တယောက်ဂျိုးနော်ဒါမှမဟုတ်ဂျိုးအိတ်နော်တခုခုမှာရှိနေမယ်အဲကောင်းတဲ့ရလက်လားဒီနေ့ဟာကောင်းတဲ့ရလက်လားဒါမှမဟုတ်မကောင်းတဲ့ရလက်လားနော်ဘူမိရောပါပါတော့အဲနော်မျိုးစုံပေါ့နော်မရဏကိန်းကိုနော်ဘူမိကြီးဘူမိလေးတော့အဲမျိုးစုံတော့အញ្ញမ်းနေမှာလဲရှိခြင်းရှိမယ်ကောင်းတဲ့ကောင်းတဲ့เนาะအနေထားမှာလည်းရှိခြင်းရှိနေမယ်အဲ့တော့ဒီအောင်းနှင်းညမ်းဆိုတာဒီကောင်းတဲ့ဒီနှစ်မှာကောင်းတဲ့เนาะဒီနှစ်ဟာမိမိဟာကောင်းတဲ့ဇာတာဖြစ်တယ်အဲ့တော့ကောင်းတဲ့ဇာတာဖြစ်ရင်လည်းဒီနှင်းညမ်းကိုနှင်းတဲ့အခါကောင်းတာတွေအမြန်ဆုံးရောက်လာအောင်ပွင့်ထွက်သွားအောင်เนาะနှင်းတာဖြစ်တယ်အဲ့တော့ထားပါလို့ဒီနှစ်ဟာမကောင်းဘူးစိုးမယ်အဲစိုးမယ်ဆိုလဲအဲ့စိုးမယ်ရာလက်တီကိုတံပြန်ပြီးတော့တက်မလာအောင်ကျွန်တော်တို့ကဒီနင်းချမ်းကိုနင်းထားတဲ့အတွက်ဒီအဆိုးရလက်ကိုကျွန်တော်တို့ကကွယ်တယ်အဲ့တော့နင်းမှာဒီအဆိုးရလက်ထဲမှာနင်းမှာများလာရင်များလာတဲ့အခါကျရင်အဆိုးတွေကနေပြီးတော့အကောင်းဆိုတာဖြစ်လာလိမ့်မယ်เนาะအဲ့တော့ကိုဒီဒီနှစ်မှာဇာတာကောင်းနေเนาะဘလို့ပဲနေနေအကောင်းထဲမှာပဲဖြစ်နေတယ်เนาะအဲ့ဒါဆိုရင်လဲကောင်းတာတွေကောင်းသည်ထက်ကောင်းအောင်ကောင်းသည်ထက်ကောင်းအောင်ဖြစ်လာဖို့ကျွန်တော်တို့ကနင်းညမ်းကိုနင်းတာဖြစ်တယ်အဲ့ဒီတော့ဒီနင်းညမ်းဒီရသက်ပါလို့ကျွန်တော်ပြောထားတယ်နေ့ညနာရီမိနစ်အချိန်ခါမရွေးလုံးလို့ရတယ်အဲ့တော့နင်းညမ်းဆိုတာဒီဥမာခိုက်ကျိုးဒါအလွယ်သိအောင်နင်းညမ်းဒီခိုက်ကျိုးကိုကျွန်တော်ကနင်းပြတယ်အဲထိုက်ကျိုးဆိုတာရှိထိုက်တာပေါ့နော်ထိုက်တာနန်းထိုက်တာထိုက်ကျိုးဆိုတာဒီအထက်ဆောင်ပန်းလို့ဒါအလွယ်သိတာခိုက်ကျိုးဆိုတာဒီနင်းညမ်းနော်အဲ့တော့ခိုက်ကျိုးကိုနင်းနေထိုက်မဲ့လက်ပွင့်မဲ့เนาะကျွန်တော်တို့အထက်ဆောင်ပန်းကိုကျွန်တော်တို့ခေါင်းမှာထားရတယ်ဖျားကိုလှူတယ်အဲเนาะဘောမမြက်ပေါ့เนาะအဲနင်းချမ်းကိုတော့ကျွန်တော်တို့နင်းတယ်အဲဒါမျိုးပေါ့เนาะဒီဟာလေးကိုသိထားရင်ဒါเนาะသဘောပေါက်မယ်လို့ထင်ပါတယ်အဲခုဒါကျွန်တော်နေနေဒါเนาะဒီမှာကတော့ရှင်းနေတဲ့လုံးရဲ့နော်အောင်းနှင်းချမ်းရဲ့အထက်ဆောင်ပန်းလေးတွေကဘယ်အရာလေးတွေလဲအဲအဲ့ဒါလေးတွေကိုကျွန်တော်ကပြောမှာဖြစ်တယ်ပေါ့နော်တခါလဲတပိတ်ထဲပြောလိုက်မှာဖြစ်တယ်အဲ့ဒီတော့ဒီအထက်ဆောင်ပန်းနဲ့အောင်းနှင်းချမ်းနဲ့နော်ဒီအရာတွေကဘယ်လိုနေရာတွေမှာအသုံးဝင်လဲဒါဘယ်လောက်ထိပေါ့နော်အရေးပါလဲအသုံးဝင်လဲဆိုတာကိုတော့ဒါနောက်ထပ်ဒါဗီဒီယိုတစ်ခုနဲ့ကျွန်တော်ပြန်ရှင်းပြမှာဖြစ်တယ်နော်အဲ့ဒီတော့မိမိရဲ့နော်အထက်ဆောင်ပန်းကပါလဲအောင်းနှင်းချမ်းကပါလဲဒါသိထားတယ်ဆိုရင်ဒါလက်တော်အနေနဲ့မိမိမှာညာရှိသလိုဒါလုံးလို့ရတယ်နော်တနင်္ဂနွေရဲ့ဒါအောင်းနှင်းချမ်းဖြစ်တဲ့ဇလက်စည်းစဝါစားတဲ့ဇလက်ရွက်တွေကဒါအောင်းနှင်းချမ်းဖြစ်တဲ့အရေးအတွက်အနေနဲ့ဒါ9ရွက်ပေါ့နော်တနင်္ဂနွေရဲ့အထက်ဆောင်ပန်းကတော့တပြေ17ညွန်းကဒါအထက်ဆောင်ပန်းဖြစ်တယ်တနင်္လာရဲ့အောင်းနှင်းချမ်းကလက်ဖက်လက်ပံလိမ်မော်ဒီဒါအောင်းနှင်းချမ်းဖြစ်ပါတယ်အရေးအတွက်နေနဲ့ဘိုးကနန်းမှာတနင်္လာရဲ့အထက်ဆောင်ပန်းအဖြစ်ကဒန်း9ညွန်းသီး6ညွန်းပေါင်းဆက်လိုက်ရင်ဒါတနင်္လာရဲ့ဒါအထက်ဆောင်ပန်းဒါဖြစ်တယ်ပေါ့နော်အင်္ဂါရဲ့အောင်းနှင်းချမ်းကဖတ်တန်းကဒါအင်္ဂါရဲ့အောင်းနှင်းချမ်းဖြစ်ပါတယ်အရေးအတွက်နေနဲ့7ပါဒိုမဟုတ်မီမျိုး9ပွင့်သီး6ညွန်းနော်မင်းမျိုးပန်း9ပွင့်သီး6ညွန့်ဒီနှစ်ခုပေါင်းဆက်လိုက်ရင်ဒါအင်္ဂါရဲ့အောင်းနှင်းချမ်းဒါဖြစ်ပါတယ်အင်္ဂါရဲ့အထက်ဆောင်ပန်းအနေနဲ့ပုံတညွန့်ဒန်း9ညွန့်ဟာအင်္ဂါရဲ့ဒါအထက်ဆောင်ပန်းဖြစ်ပါတယ်အာဗုဒ္ဓဟူးယာဟုအနေနဲ့တနတ်ဖက်17ရွက်ဟာဒါဗုဒ္ဓဟူးရဲ့အောင်းနှင်းချမ်းဖြစ်ပါတယ်ဗုဒ္ဓဟူးရဲ့အထက်ဆောင်ပန်းအနေနဲ့ဂန်းကုန်2ညွန့်ရဲ့ဩံ1ညွန့်ရဲ့ပေါင်းဆက်လိုက်ရင်ဒါဗုဒ္ဓဟူးယာဟုရဲ့အထက်ဆောင်ပန်းဖြစ်ပါတယ်။ဇာတာပတိအနေနဲ့ဒါ
အောင်နေချမ်းကတော့ဓာန်းက9ညွန့်3ညွန့်ပေါင်းလိုက်ရင်ဒါကြာသာပရိရဲ့အောက်နေချမ်းဖြစ်ပါတယ်ကြာသာပရိရဲ့အထက်ဆောင်ပန်းအနေနဲ့ကတော့ဇွန်3ညွန့်ရဲ့ဓာန်းကို2ညွန့်ရဲ့ပေါင်းလိုက်ရင်ကြာသာပရိရဲ့အထက်ဆောင်ပန်းဖြစ်ပြီးတော့ဒုမဟုတ်စက္ကူ5ညွန့်ကလည်းအာသက္ကူပန်း5ညွန့်ကလည်းဒါဇာတာပရိရဲ့အထက်ဆောင်ပန်းဖြစ်ပါတယ်။တောက်ကြရဲ့အောင်နင်းချမ်းကအုံတညွန့်ပုတ်ကို2ညွန့်ဟာတောက်ကြရဲ့အောင်နင်းချမ်းဖြစ်ပါတယ်။တောက်ကြရဲ့အောင်နင်းချမ်းကအုံတညွန့်ပုတ်ကို2ညွန့်ဒီနှစ်ခုပေါင်းဆက်လိုက်ရင်တောက်ကြရဲ့အောင်နင်းချမ်းဖြစ်ပါတယ်။တောက်ကြရဲ့အထက်ဆောင်ပန်းကတော့ဒန်းက4ညွန့်ဇွန်က3ညွန့်ဒီနှစ်ခုပေါင်းဆက်လိုက်ရင်ဒါတောက်ကြရဲ့ဒါအထက်ဆောင်ပန်းဒါဖြစ်ပါရင်เนาะစနေရဲ့အောင်နေချမ်းကပုတ်ကိုက2ညွန့်ဇွန်3ညွန့်ဒီနှစ်ခုပေါင်းဆက်လိုက်ရင်ဒါစနေရဲ့အောင်နေချမ်းဒါဖြစ်ပါတယ်စနေရဲ့အထက်ဆောင်ပန်းအနေနဲ့ကเนาะစနေရဲ့အထက်ဆောင်ပန်းကတော့ပောက်ပန်းဖြူ5ညွန့်ဝါ4ညွန့်ဒီနှစ်ခုကိုပေါင်းဆက်လိုက်ရင်ဒါစနေရဲ့အထက်ဆောင်ပန်းဒါဖြစ်ပါတယ်။ဒါမှမဟုတ်သုံးမဟုတ်ပေါ့နော်စနေရဲ့အထက်ဆောင်ပန်းတစ်ခုအနေနဲ့ဖယုံညွန့်ကိုညွန့်ပါလေစနေရဲ့အထက်ဆောင်ပန်းဖြစ်ပါတယ်ဖယုံဒီကိုလုံးပါလေဒါစနေရဲ့ဒါအထက်ဆောင်ပန်းဖြစ်ပါတယ်အဲ့ဒီတော့ဒီရှင်းနေနန်ဒီရဲ့အောင်နင်းချမ်းရဲ့ဒါအထက်ဆောင်ပန်းဒီရဲ့ဒါစရင်းနေပါနော်အဲ့ဒီတော့ဒါခုလက်တလုံးမှာဒါမိမိညာရှိတယ်လို့ဒါအသုံးပြုနိုင်ပါတယ်အောက်နင်းချမ်းအနေနဲ့အောက်နင်းချမ်းဆိုတာဒီမိမိရဲ့ခါအောက်ပိုင်းမှာခါအောက်ပိုင်းကနေစပြီးတော့ခါအောက်ပိုင်းမှာရှိရမယ်เนาะခြေနင်းဘက်ထိပေါ့เนาะရှိရမယ်အရာဖြစ်ပါတယ်အထက်ဆောင်ပန်းအနေနဲ့ကတော့မိမိရဲ့ခါအထက်ပိုင်းမှာစရင်ဥကောင်းအထက်မှာဒါရှိရမယ်ဒါအထက်ဆောင်ပန်းဖြစ်ပါတယ်အဲ့ဒီတော့အောက်နင်းချမ်းနေကเนาะအောင်နင်းချမ်းနေဟာမိမိနေနံအလိုက်တာအောင်နင်းချမ်းနေဟာเนาะမိမိရဲ့ခြေရင်တမဟုတ်ခြေနင်းဘက်เนาะအဲကျမ်းပြင်နေမှာမြေကြီးတွေမှာဒါရှိရမယ်ဒါအောင်နင်းချမ်းနေဖြစ်ပါတယ်အောင်နင်းချမ်းဖြစ်တဲ့ဒါအပင်နေเนาะဒါတွေဟာမိမိရဲ့ဒါအိတ်ရှိမှာဒါမရှိတင်ပါဘူးเนาะအောင်နင်းချမ်းဖြစ်တဲ့ဒါတနင်္ဂနွေမှာဆိုရင်ဥပမာတနင်္ဂနွေသားသမီးဆိုရင်ဇလက်စည်းစဝါအဲဒီအပင်တွေကိုမိမိရဲ့အိမ်ရှိမှမိမိရဲ့လက်နဲ့ဒါเนาะကိုယ်တိုင်ကိုယ်ကျတာမဆိုင်တင်ပါဘူးတနင်္ဂနွေသားသမီးမှဆိုရင်ဒါဇလက်ရွက်ဟာဒါတနင်္ဂနွေရဲ့ဒါအောက်နင်းချမ်းဒါဖြစ်တဲ့အတွက်ဇလက်ရွက်စားသုံးခြင်းအပြင်ဒါတနင်္ဂနွေသားသမီးဟာဒါညံ့တတ်တယ်အဲတနင်္လာမှဆိုလဲဒီလိုပဲပေါ့နော်ဒါလက်ဖက်ပေါ့နော်လက်ဖက်6ပေါ့နော်ရင်းနှီးချမ်းတောက်ချင်းလက်ဖက်6အဲလိမ္မောတီဒါတွေဟာဒါတနင်္လာရဲ့ဒါအောင်နင်းချမ်းဖြစ်တဲ့အတွက်လက်ဖက်6များများတောက်ရင်တနင်္လာတွေကဒါเนาะညံ့စီတက်ပါလေเนาะအဲ့တော့တနင်္လာမှာလက်ဖက်လက်ပံပေါ့เนาะဆရာလက်ဖက်6ရေတရာလေးလောက်တာအဆင်ပြေတယ်ဆရာတဲ့ဒါပေမဲ့တဲ့เนาะခြေရင်းမဟုတ်ဖယ်နေတဲ့ခေါင်းရင်းမှာလက်ဖက်6ထုတ်ကရောက်သွားတယ်ဆရာတဲ့သူပြောချင်တာအဲ့လိုမျိုးအဲ့ဒီတော့အဲ့ဒီလိုဖြစ်ပြီးကြတယ်ကတဲ့ကံတွေကတဲ့တအားညံ့နေတယ်လို့တဲ့ဖြစ်နေလို့ပါဆရာတဲ့ကိုညီပေးပါအောင်ဆရာရဲ့တဲ့အဲ့တော့လက်ဖက်6ကိုပဲပြန်နင်းပါနော်လက်ဖက်6ကိုပဲခြေရင်းမှာပြန်ထားပါလို့ဒါတနင်္လာသားသမီးအတွက်ပေါ့နော်သူကလည်းဒါတနင်္လာသမီးဖြစ်တယ်နော်အဲ့တော့လက်ဖက်6ကိုပဲပြန်နင်းပါလက်ဖက်6ကိုပဲခြေရင်းမှာအရင်တိုင်းပဲပြန်ထားပါအရင်တိုင်းပဲလက်ဖက်6ကိုဖနက်သေးကိုထည့်ပြီးတော့ပြန်ပြီးတော့ခြေနင်းချမ်းကိုပြန်နင်းခြင်းအပြင်ဆွမ်းနာကမှားခဲ့တဲ့အရာတွေကပြန်ပြီးတော့ကြည်ပါလေလို့ဘာမှစိတ်ပူပင်တော့ကဖြစ်စရာမရှိပါဘူးလို့ဒီလိုမျိုးမှားတဲ့အရာတွေကိုခြေနင်းချမ်းကိုပဲပြန်ပြီးတော့နင်းခြင်းအပြင်ပြန်ပြီးတော့เนาะဓာန်တွေဟာပြန်ကြည်ပါလေလို့အဲ့တော့ကျွန်တော်မိတ်ဆွေမောင်နှမများခြေနင်းချမ်းနင်းလို့တခုခုအမအရင်ဖြစ်ခဲ့တော့အဲ့ခြေနင်းချမ်းကိုပဲအစ်စ်ပြန်နင်းခြင်းအားဖြင့်ပြန်ပြီးတော့ဓာန်နေကြည်ပါလေနော်အဲ့တော့ဒီအကောက်ပိုင်ရှင်ဘိုင်ဘာအကောက်ပိုင်ရှင်စိတ်မပူပါနဲ့စိတ်တော့ကလည်းမဖြစ်ပါနဲ့စိတ်လည်းမခုပါနဲ့ပြန်နင်းလိုက်ရင်ပြန်ပြီးတော့ကန့်လေးတွေပြန်ပြီးတော့ပွင့်လာမှာပါလို့ဒီလက်နဲ့ထိမိတာနော်လက်နဲ့ထိမိတာပေါ့နော်ဥပမာဒါဆဆလှုပ်ခြင်းမှာဒါနော်
ရှင်နေကျန်းကိုတက်ဆဆစစ်စင်ခြင်းမှာပေါ့နော်အဲလက်နဲ့စိတ်ကြိုက်ပြင်ဆင်လို့ရတယ်နော်ကြိုက်သလိုပြင်ကြိုက်သလိုပြင်ဆင်ကြိုက်သလိုခင်လက်နဲ့ကင်လို့ရတယ်သူကအသစ်ဆက်ဆက်ဆိုတော့လေဘာမှအဲအာနိသင်မရှိဘူးကြိုက်သလိုလုပ်ပါအဲ့ဒီတော့ဒီစွန့်နှော့မဲ့အချိန်နော်စွန့်နှော့မဲ့အချိန်ပြတော်မဲ့အချိန်မှာဒါလက်နဲ့မထီရဘူးဆိုပြီးတော့ဒါပြောထားပါလေနော်အဲ့တော့အကယ်၍လက်နဲ့ထီခဲ့သည်ရှိတော့ဘာမှမဖြစ်ပါဘူးနော်ဘာမှမဖြစ်ပါဘူးဒါကိုတားမြစ်ထားတာဒီဘာဖြစ်လို့လဲဆိုတော့ဒီလက်နဲ့ထီဒါညံ့တတ်တယ်နော်ညံ့တတ်လို့မို့ကျွန်တော်ကဒါကိုတားမြစ်ထားတာပါနော်တကယ်လေဒါလက်နဲ့ထီရင်ဒါအခိုက်အညံ့လေးတွေဒါလာတတ်ပါတယ်အဲ့တော့ဒီလိုလက်နဲ့ထီခဲ့သည်ရှိတော့နော်အာငါတို့ပါဖြစ်ပါလေဘလို့စိုးကြိုးတွေလာမှာလေဆိုပြီးတော့ဒါဥပါဒံအစွဲဒါဝင်တက်ပါလေเนาะအဲ့ဝင်တက်တဲ့ခါကျတော့ဘာဖြစ်လဲတကယ်လဲဝင်တက်ပါလေเนาะအဲ့တော့ဘာဖြစ်လဲဆိုတော့လက်နဲ့ထိခဲ့တဲ့ဟိုဘတတင်ကလက်နဲ့မတိလို့ပဲဖြစ်ဖြစ်မိလို့ပဲဖြစ်ဖြစ်ဒါတတင်ကဒါလက်နဲ့ထိမိသွားတယ်ဆိုတဲ့ဒါမိစေများကတော့လက်စီလိုက်ပါเนาะဘာမှမဖြစ်ပါဘူးစိတ်ထဲမှာဘာမှမထားနဲ့ဘာမှမဖြစ်ဘူးဆိုတာဒီနောက်တစ်ချိန်မှာဒီချင်းနှင်းချမ်းကိုနင်းလိုက်ရင်အဲ့ဒီလက်နဲ့ထိမိတဲ့အရာဒီဒါကြည်သွားပါလေเนาะကြည်သွားပါလေထိမိခဲ့ရင်လည်းစိတ်ထဲမှာတော့ကမထားပါနဲ့စိတ်မစင်းရဲပါနဲ့ဥပါဒံအစွဲမထားပါနဲ့เนาะအဲ့တော့ဘလို့အကြောင်းမျိုးမျိုးကြောင့်ပဲဖြစ်ဖြစ်ထိမိခဲ့သည်ရှိတော့เนาะအဲ့ဒီအញ្ញံဒီနောက်တစ်ချိန်ဒီချင်းနှင်းချမ်းကိုပြန်ပြီးတော့နင်းလိုက်ရင်ဒါကြည်ပါလေဘာဖြစ်လို့လဲဆိုတော့ဒီချင်းနှင်းချမ်းကเนาะဒါဂျိုတရာရှိမှာဒါဂျိုပေါ့နော်အခိုက်အညံ့စီးတဲ့ရေရရပေါ့နော်မကောင်းတဲ့ဂျိုစီးဂျိုနင်းနော်ဒါကြနေတဲ့ချိန်မှာချင်းနှင်းချမ်းကိုနင်းလျက်ဆောင်းပန်းကိုနော်ဆောင်းလျက်ဒါရေရရချီရတဲ့အခန်းခန္ဓာတွေဒါဗေဒနော်ဇာုတ်ဒီထဲမှာနော်ဆရာဆရာကြီးတွေဒါကြီးညွှန်ကြားထားတာဒီလေးညွှန်ကြားထားတာရှိပါတယ်အဲ့တော့ဒီနင်းချမ်းကိုနင်းလို့တထင်ကလက်နဲ့ထိမိခဲ့တယ်ဆိုရင်စိတ်မစင်းရဲပါနဲ့ဘာမှမဖြစ်ပါဘူးဒါပေမဲ့ဒီလိုမျိုးထိမိလို့ကောင်းတဲ့အရာမဟုတ်တဲ့အတွက်ကျွန်တော်ကဒါတားမြစ်ထားတာပါနော်ထိမိလို့မကောင်းပါဘူးအဲ့တော့ထိမိခဲ့ရင်လည်းစိတ်မစင်းရဲနဲ့နောက်တစ်ချိန်ပြန်နင်းလိုက်